ကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်အဂ္ဂမဟာပဏိတမိုးကုံးဆရာတော်ဘုရားကြီး29ရက်တလ55ခုနေ့တွင်ဟောကြားတော်မူသောဝိသခနှင့်ဓမ္မဒိနာအမေအဖြစ်တရားတော်ဒီနေ့ဝိသခသခြေနဲ့ဓမ္မဒိနာခင်မွန်းတယ်လို့အမေဖြေကတက္ကာရီပြုလို့ယောက်ျားကနာဂံမိမကရန္တာဖြစ်ပုံရှင်းပြမယ်။မှန်ပါဗျာ။အဲ့ဒီမြတ်စွာဘုရားတင်ကိုရဏကြီးပြီးရာဇီကိုပြည်ဝေလုံးအောင်ကြောင်းလိုက်ပြင်းလုံးနေတဲ့အချိန်မှာဝိသခာဆိုတဲ့တဲ့ကဓမ္မဒိနာဆိုတဲ့ရန္တာမကိုသက္ကာဒိဋ္ဌိနဲ့ပတ်သက်တဲ့အမေတွေမေးပါတယ်။မှန်ပါဗျာ။အဲ့ဒီဘယ်နဲ့ကြောင့်သူတို့ဒီကားလဲဆိုလို့ရှိရင်ဒီမဲသောကဘာလဲမလို့သူတို့ဇတ်ထုတ်ကိုအစကနင်းငယ်ပြန်ရလို့ရှိရင်ဝိသကတိနဲ့ဓမ္မဒိနာဆိုတာဒီငကွာကျင်လင်းများဖြစ်ခဲ့ပါတယ်ပါပါဇာန်ရဖြစ်တော့ကိုဝိသကတိကဘုရားခင်ကိုရမေကြီးသုဒ္ဓနာမင်းကြီးတို့ရှိကိုတိုင်းနဲ့ပြည်တဲ့သူပြန်လာပြီကာလရသသထုသားတို့နဲ့တကွာတရားဓမ္မတွေဟောတဲ့ခါမှာဝိသကတိကလူဖြစ်နေပဲသူသောတော်ဗန္တိ။မှန်ပါ။နောက်တခါဆေဘိတရားနာဗျံတော့သဂရာကံတိ။မှန်ပါ။နောက်ဆေဘိတရားနာဗျံတဲ့ခါမှာလည်းအနာကံတိ။မှန်ပါ။အနာကံတိတော့နာကံတိပြီးတဲ့နေ့မှာသူဒီကျောင်းတော်ကနေပြီးပြန်လာခဲ့။ပြန်လာတဲ့ခါကျလို့ရှင်အင်္ဂရတိခါတွေကအနာကံဆိုတာတရားဓမ္မတော့မှတ်ရကလူပြင်မှာရှိတဲ့အာယုန်တွေဘာမှမနှက်သက်တော့ဘူး။ပါပါဒီအယုံနဲ့ပယ်ပြီးသားမဲ့နဲ့ပယ်ပြီးသားသုံးခုမြောက်မဲ့နဲ့ပယ်ပြီးသားဆိုတာမှတ်ထားကြပါအဲ့ဒီလိုပြန်လာတော့ခါရင်လည်းပြန်လာတာကတော့ဖြင့်ခါရင်ပြန်လာတော့ဒီမဲ့ကိုမျက်စိမျက်နှာမူပြီးကြလာပြန်လာတော့သူခင်မမဓမ္မရိန်နာကအပြာမှာစီးစီးကြိုလေးရှိပါပါစီးစီးကြိုတဲ့အခါကျလို့ရှင်သူတို့တိုက်ဝါရောက်တဲ့အခါမှာအထေကပြန်လာသူကတိုက်ပောက်ကစီးကြိုလည်းလည်းပါလေဆွဲပြုပြီးကြလာအိမ်မအတူတူသွားကြလာကြဆိုတဲ့သဘောလေးရှိပါပါတော်ဗန်တီတုံးကနောက်တော်ရံဒီတဲ့ခါလဲထိုသဘောရှိပါပါအနာရံဒီလာတဲ့နေ့ကျတော့ဒီကအိမ်မကနေလှမ်းကြည့်လိုက်ကလေးကဒီနေ့လာဖို့ထူးတယ်ဆိုပြီးဓမ္မရိန်နာကအခဲခတ်ကဲကဲပြီးသုံးဆောင်တန်သူရှမ်းပြီးကြလာဝတ်တရားတိုင်းကျူတဲ့ခါမှလည်းဒီပါလေသွားဆွဲတဲ့ခါလဲဆွဲမခံတော့ပါပါကျောင်းကတော့ဘာကြောင့်ပါလိမ့်မလဲဆိုတဲ့တွေးလုံးနဲ့သာသူစောင့်ပြီးဒီကာလအိမ်မရောက်အောင်သာလိုက်ပွားကြအိမ်မရောက်တဲ့ခါကျလို့ရှင်လည်းသမန်းစားဖို့ပြုဖို့ပြင်တဲ့ခါမှာဒီရောက်သေးတာစားတဲ့အိဗယ်မျိုးနဲ့သူစားတော့ဒီကမမကမခေါ်တော့နောက်ညာရေးအောင်တဲ့ခါမှလည်းထိုးတူပဲလွတ်လပ်တဲ့နေရာသွားပြီးတန်ရှင်းတဲ့ယူရှင်းတဲ့ဝတ်တွေကိုခင်းပြုပြီးဒီကာလအိတ်တော်အဲ့ဒီကလေးတော့ခဏကတဲ့တော်ဖြစ်တဲ့ဓမ္မရိန်နာကအော်မူရတော့ပြန်တော်ထူးနေပြီငါဘောမလုံးကြလို့လားတို့မဟုတ်သူတပါးတော်ပုဂ္ဂိုလ်နဲ့လုံးမကြလို့လားလုံးမကြမှုတစ်ခုခုရှိလို့သာလဲဤကဲ့သို့သောနေမှုတိုင်မျိုးအရှင်ပြန်ပြောင်းတာပဲဆိုပြီးတော့တံပြရနဲ့ပဲနေတယ်မှန်ပါဗျာနောက်တည့်ရနေရနေတဲ့အခါလဲသူနည်းသူပဲဒကာဓမ္မပြောလိမ့်မယ်ပြေသွားရင်ပြောမှာပဲဆိုတဲ့အိဗယ်မျိုးနဲ့စောင့်ဆိုင်နေတဲ့အခါမှာလဲဘာမှနိနာကြံပြဆိုရင်ခင်မမလည်းမရှိတော့ဘူးမှန်ပါဗျာအဲ့ဓာရီကလို့ဆိုရင်ကာမရာဂနုတ္တိယဆိုတဲ့လောဘတွေပယ်ပြီးသားဖြစ်တဲ့တွေ့ဒီကဲတော့အနေဆိုင်ထူးခြားတယ်ဆိုတာဒကာရမတွေမှတ်ဖို့ပဲမှန်ပါဗျာအဲ့ဓာရီကုတ္တရားနာနေတဲ့ဒကာရမတွေမှတ်ဖို့ရကတော့သောတာပန်တည်ုံနဲ့တော့ငါဘယုံကာမဂုဏ်နေသားနဲ့မြားနဲ့နေတာကနေတာပဲလို့သာမှတ်ရမှန်ပါသောတုတ္တရာဂံဒီပြန်လဲထုံးစားနိုင်နေတာပဲလို့မှတ်ရအနာဂံဒီမှသာလဲငါးပါးယုံကာမဂုဏ်ဆိုတဲ့ဒီလူပြေအာယုံကာမဂုဏ်နေနဲ့သူကျင်းလို့
ไอ้เรื่องทุจริตมาพิจารณาถ้าจะว่าจะต้องทำอะไรไปสอนอะไรแต่ก็ไม่ได้หรอกไม่เกี่ยวกันเลยเพราะแต่ว่าไม่เป็นในนี้บ้างกูกามาอายุมึงไม่เป็นในนี้บ้างกูสุดแต่จะชอบมาทำจ๊อบแล้วเนี่ยเว้ยทำไมนะเสียดายมาแล้วตุ้งเสียดายมาทำไมไม่ช่วยพิจารณาทำไมต้องการลงยาชี้เจ็บเพื่อพิจารณาเนี่ยหรอ เนี่ยตรงนี้นี่เลยขาดเจ้าเลยเสียงเสียงหัวเดียวซะไอ้นี่เลยไอ้ขันยาวเว้นเลยแต่มาแล้วเป็นไรพิจารณาตัวเรียกค่ะแต่เจ้าเลยบอกว่าไม่ได้มาดีนะเชิงมันจะดีขันเดียวเว้นแล้วเราไปรับบอลลูไปรับบอลมาไม่บาบูไม่จำยันจันลูเว้นพิจารณาแล้วก็เรื่อยสุดเลยพี่กูไปเลยเอ้ยไม่รับบอลสุดพิจารณาไม่ขันดอกเรื่องนี้เชื่อเนี่ยมาดูมุยาฮัมบันนี่ก็เลยอันนั้นพี่เอาเนี่ยไอ้ที่พี่เอา จะนกูเลยอดีตมาพิวพิสการุบาร์เลยพิวจันสูจิมชิโรกูไอ้เรื่องที่สุดเองก็เลยมันจันเลยไม่อยากพิวพิสการุลากันเลยตัวเจ้าจ้าพี่แต่กูว่ามึงอยากดูได้จบผมมาพิสิโรดาผมพูดถึงว่าเราพวกกูเนี่ยว่าลูกมันจะมูดิจงลูกสงโนลาแต่ว่าเราพวกกูมาเข้มงวดแต่เสียชีวิตการันเนรุลาแล้วไม่มาเลยสงสารแต่กูไม่รอดมาเลยไม่รอดใครจะรอมาพิวกังมูสุดาโรวิตาขัดปฏิกติ มาพิจารณ์มาพิจารณ์เป็นอะไรเลยใช่ไหมแต่ทำไมถึงน่าเสียขมาดีนั่นเราก็เป็นพิจารณาที่บ้านเนี่ยตุ้มยันเลยแต่เนี่ยพิจารณาพิเศษไหมสูบพิจารณาพิจารณาเราจะเกี่ยวกับมาทุกจังมีสิบาวเต็มบ่มาเลยบาดเจ็บมาไม่สิบาวบุนาดีเรียรู้เรียมีอะไรสุดเลยนาการสุดเลยนาการไม่นาการไม่ผู้สุดเลยนาการที่พิจารณาลากันเลยด้วยนับไปองค์กรของเด็กกูบ้ามา ยกเป็นส่วนเจ้ารูปีอายุนี่ก็เนื้อแต่เจ้าสุราเรียมาสิรับบุเอ้ยเราเป็นอะไรเป็นโมเลกูไม่รู้เปลี่ยนอะไรเช่นเดียร์เราเปลี่ยนบีบีเป็นอะไรมากรีเลสเสียสิเด้งอับกันเลสเสียปาร์กรีเชสเสียกูเต้าชกปีกอะไรดีมาเว้ยนี่ดูเล่นนี่มาเว้ยงาเราไปจุดอะไรไม่น่าจะไปเด็กอะไรถ้าเราไปสิเด้งอับไปสิเหรอเที่ยงมาไม่สิรับบุสุบิสังหก นาการดีแล้วนาการดีแล้วทุจริตไปบริบาลแล้วทุจริตไปบริบาลแล้วสุดท้ายนาการไม่เจือจุอาการก็ขามเรนจูบไปสุดท้ายไปอาขามเรนกูงาว่าอย่างกามุงส่งไอเดียด้วยงาว่าอย่างกามุงเนี่ยปัตตะเดอบูดะลองดัดดีฮะชีเดียละเอร่าอาการก็สุดท้ายไม่จะกูตัดดีอาก็ได้จุบบอระบอย ก็ทำนั่นเช่นเช่นเนาะอารมณ์อะไรมาเรื่องเช่าเนาะเอ๊ะได้ยังโอ้ตัวอะไรยังจะได้ยังมาเว้ยได้มาหาเขาเด่นนี่ล้านนี่เว้ยเช่นเช่นจะไปวิเช่นเช่นนับว่าองค์กรเนี่ยปัจจัยบูรณะลองได้ดีอากุญญ์ตัดหนึ่งเดะนายังไม่เว้ยสูบบุหรี่กันละกูเลยดูอยู่ไปจูจ้าเลยเช่นเช่นเช่นไหนเนี่ยเช่นเนี่ยหลังจากนี้นี่ได้ไหม แต่ยังไงเรามาเรียนมุนไอชีบิริกาลันนี่หรอนี่ก็อะไรไปแต่ยังกูเล่นนี่แหละลูกก็เลยดอกที่เอาเป้าบิริกาลันนี่จะเรียกพวกกูรีพิจารณาเต็มเมื่อสมัยอาบุสุรเสกเมชิบุยามาจีเบลุสมัยเดชชาบะอะไรเว้ยเกรชเชสเอโกเมมเบตุเมมเบสเว้ยบาเว้ยลูกๆงาเราทำไมต้องเชิงมามันจูเรื่องเพียงเดียวดอกที่สูบบิริกาลันเดียวเลย ดาเรามาบอกกันเลยนะว่าอินเดียนู้นบาร์บี้จะมาเรื่องเรื่องเล่นทุ่งสันได้ที่กับว่าสักสิ่งหนึ่งสมมติว่าอะไรเจ้าเลยก็ว่าอินเดียเราอยู่ที่จ้าตัวละพอดีอย่างนั้นเราต้องบอกมาเป็นอย่างนี้รู้สักจุดที่บาร์บี้เนี่ยต้องเรื่องทุกปีที่กำลังนี่เราเรียกงบบ้าเจ้าก็โอ้เดี๋ยวไอ้เจ้าจุบาลาเดี๋ยวจะมีเดี๋ยวมุยาริบาลาสุราบอลาเดี๋ยวจะมีเดี๋ยวมุยาริบอลาเรียกข้าจะต้องเสียบิเมร์ เรื่องวิทยาการที่ยาสุราฮะยาจามีอะไรไหมอาทุกกรรมละไม่มามีอะไรอาทุกกรรมละอาวันนี้ไม่ว่าเลยมั้งทุกมารีน่ะยาจามีสิไม่มาพิเศษยาจะอุดหนุนยังไงสาบิเจ้าไม่สูรุ่ยเสียงเพียงยาจามีมาเอรุพยายามหอบบุญยันในดาจีเบลุตาหอบอะไรเอ้ยเรื่องวิทยาการนักงานพิจารณาเขาจะรอ แต่ยังดูเลยไม่มาเป็นเพียงยาตัวยาในนั้นเองดูไปกูนี่มาลูกปีกอะไรดีจังกูว่าอาทุกเช่นเด็กบอลอะไรเด็กทุกเช่นมันจังบ้านแกเรามาเรื่อยๆนี่นะครับ
နာရန်ခဲ့တဲ့ဝိသကသထေကနေပြိတ္တကာလ။ဓမ္မရှင်အဘုရုရှင်ကိုမိမ္မာပင်ပညာတော်ရသဗုဒ္ဓညာငါစပြိတ္တကာလတက်မယ်ဆိုလို့ရှိရင်ဖြင့်ဘဒ္ဒဗံမေရာကနာကန်ယန္တာဆိုတာဖြစ်နိုင်တာကြီးပါပဲဖေရကရောက်ကြမိမ္မာ။မယွေးပါဘူး။ဟုတ်တယ်မှန်သာရှင်းတဲ့ညာကိုရတယ်ညာရှင်တိုင်းတက်သွားကြမယ်ဆိုရင်ဒီကိစ္စပြည့်ကြစရန်ဆိုလို့ဆိုဖေရဟောတော်မူပါတယ်။ဒါကြောင့်သင်္ကာဒီကဲ့
မာတယ်ဆိုလို့ရှိရင်ဖြင့်ငါကရှင်သင်ပဲဒါကိုပဲမပြောကြံလို့ဒါသာနေရတယ်လုံးမယ်ဆိုလို့ရှိရင်ထိုးဝမ်းမြောက်ပါတယ်ဆိုတာဝိဇ္ဇာကတည်းကဝမ်းမြောက်သောစိတ်နဲ့ပဲပြောလိုက်ဒါနဲ့ပဲညပြပြီးမနေ့ကျတဲ့ခါကျတော့ရှင်မင်းစီသွားပြီးဒီကလာအချိန်မတော်သွားမနေ့ဆော့ဆော့သွားလိုက်တဲ့အခါရှင်မင်းကအာဝိဇ္ဇာကတည်းဒီနေ့လာဝန်ကယ်ထူပါလားဘယ်နဲ့ကြောင့်မှဒီရှင်ကြီးတွေရောက်လာပါလေတခြားမဟုတ်ပါဘူးရွှေသန်းရှင်ကြီးလိုချင်တော့ပါပဲရွှေသန်းရှင်ကဘာကိစ္စပါလဲမလို့ကျွန်တော်ဒီကံမောမဓမ္မရင်ဟာကဘိက္ခုနီမလှုပ်ဖို့ရသူသဘောတူတယ်လို့မင်းညာကပြောတယ်တဲ့ဘိက္ခုနီမထံကိုရွှေသန်းရှင်နဲ့ထမ်းပြီးဒီကလာအိုးဖို့ပါပဲဟာတော့ပြန်ယူသွားယူသွားရှင်မင်းကလည်းရွှေသန်းရှင်ကြီးဆောင်းတော့ပြီးဒီကလာပြေးလိုက်ပြေးလိုက်ပြီးဒီကလာဆွေရမျိုးတွေနဲ့တခါတည်းဘိက္ခုနီမဖြစ်ရက်ဆောင်ဖို့ရနန္ဒရေနဲ့ချိုးပြူပြီးဒီကရသမန်ရှင်းရှင်းနဲ့ဘုက္ခုနီမကြောင့်ရွှေသန်းရှင်နဲ့ထမ်းပြီးဆွေရမျိုးတွေနဲ့တိုက်ပိုက်ဝင်ပို့ကြတာပေါ့ဗျာမှန်ပါဗျာပို့ကြလို့ဘုက္ခုနီမလုပ်ဘုက္ခုနီမလုပ်ပါတော့လေနေရာမတွေကတော့နေရာကြပါရဲ့နာရကလည်းနေရာကြဘုံတင်းရလည်းနေရာကြပါရဲ့တို့တော့ဘုံကမခံနိုင်ပဲဖြစ်နေတယ်ဘုရားဘာတော်ဆိုတော့တိကရာဆိုတော့မိတ္တိသင်္ကရေဆွေရမျိုးတွေအလဲလုံးကတကားတဲ့ကုညီတောက်ပံပေးချက်ကံကြလူချက်ဒါတွေအကံပိရိကာရနေရတာနဲ့ပဲရတဲ့တရားလေးဘိက္ခုနီမလုပ်ပြီးတောင်းမှပဲဘွားများခြင်းကမရပဲဖြစ်ဒါနဲ့ပဲသူရှာဘိက္ခုနီမပြောပြီးကာလဝေးတဲ့တော်တခုသွားပြီးတရားထုတ်လိုက်တရားထုတ်လိုက်ပြီးဒီကာလတရားထုတ်တော့ကိုပါရမီရတဲ့ပုဂ္ဂိုလ်လည်းဖြစ်ပြန်ဆန္ဒရလည်းပြင်းပြပြန်ဖြစ်ပြန်တော့တရားရလည်းနာပိသဖြစ်နေပြန်တော့သောတပန်နေရာကနာဂံယံတာကြောင့်ဖြစ်လာဒိဗေပရိသမိရာပတ္တဆိုတော့အကုန်ပြီးတယ်ဒိဗေလည်းရတာအဲ့ဒါကြောင့်သူဒီအဲယံကိစ္စဖြစ်ပြီးပြီဆိုပြီးကာလရာဇဝပြီးပဲပြန်လာတယ်ပြန်လာတော့သူကံမန်းပဲအောင်ဖြစ်တယ်ဝိသကတည်းကပြန်လာလို့ကြားလိုက်ရက်ကလည်းတူလိုက်တာမိမ့်မစိတ်မပထမသာပြုံးနေသမဏေပြီးရက်ကဲလှုပ်ချင်ပြီးဒီကရအခုတော့ပြန်ပြန်လဲလာတယ်ဆိုတော့သူ့စိတ်ထဲမှာလူများထုံးမှလာဆက်လို့ရှိရင်လည်းသူ့အတွက်ကတည်းကစောင့်ကြောင်းမှဝတ္တရားကရှိနေပြန်တော့ဆွေးမှုနဲ့ပဲတဲ့သူဓမ္မရင်ကပြန်လာတယ်ရှိပဲဝိသကတည်းကသွားလိုက်ပါပါသွားလိုက်တဲ့အခါကျတော့မေးဖို့ရအကြောင်းကလည်းပေါ်လာဘယ်လိုပေါ်လာရောဆိုတော့သင်ဒီခုတော်ရတော်ရလည်းမကြသေးတရားတော်ကလည်းရက်ကလည်းတိုးလိုက်တာဒါကောင်ကကိစ္စပြီးလာတယ်လို့သူစိတ်ထဲကမထင်ပါပါမထင်တော့သူဆက်ကျင်တော့လာလို့မေးရမှာလဲပညာရှိသဘောမှမသိရဘူးဒီလိုမေးတော့မကောင်းဘူးအဲ့တော့ပု္ပ္ပာမေးမှပဲပု္ပ္ပာတွေကနေပြီးဒီကလာသူ့အကြောင်းတွေးယူမှသာလင်လွင်ကြတော့မယ်ဆိုပြီးပု္ပ္ပာမေးတယ်ဟုတ်ပါဘူးဒါကြောင့်ဓမ္မရိန်သာရဲ့ယန္တာမနော်မေးတဲ့ယောက်ျားကအနာဂါဆိုတော့အောက်တဆင့်ကြတော့ဗောဗျာဒါနဲ့သူလူသက်ချင်တော့လားလို့မေးလို့ရမမေးချင်တာနဲ့ပဲရှင်ဓမ္မရိန်သာသက်ကာယသက်ကာယဆိုတာဘာရောသက်กายဆိုတဲ့ဥစ္စာဘယ်ရိဘယ်ကိုသက်กายလို့ခေါ်ပါတော့ဘယ်တရားကိုသက်กายလို့ခေါ်ပါကြတော့မေးလိုက်တယ်မေးလိုက်တယ်ဟောပရိသမိတာပတ္တယန္တာဆိုတော့စာဝေဒယန္တာနော်ဒါခါလေယန္တာဖြစ်နေတဲ့ပြင်လေစာရိကုံပေါ်လာပြီးအကုန်တတ်တာပဲအထူးပြင်နေတဲ့စာမဟုတ်တော့ဘူးဆူတောင်းနဲ့ပြည့်တဲ့စာလို့မှတ်ကြပါအဲ့ဒီကတော့မေးလိုက်တဲ့အခါကျတော့ဟာအဝိဓါကသက္ကာယသက္ကာယဆိုတာပြစ္စုပါဒနဲ့ခန္ဓာခန္ဓာ၅ပါးကိုဆိုတာပါ။မှန်ပါလောကီခန္ဓာ၅ပါးကိုဆိုတာပါလို့ဖြေလိုက်။မှန်ပါအဲ့တော့ဒကာဓမ္မတွေရဲ့ဒီထဲမှတ်ချက်ကဩဒုက္ခခန္ဓာ၅ပါးလောကီခန္ဓာ၅ပါးပါလား။
ဒါသက္ကာယလို့ခေါ်တာပါလားလို့ဆိုတာခင်ဗျားတို့ကအသာရိပ်ပြီးမှတ်ပါ။မှန်ပါဗျာ။ဟောဒါဖြင့်အခုတရားနာနေတဲ့ဒကာတော်မတွေခန္ဓာကိုယ်ယုံငံကြီးဟာဘာပါလဲမလဲလို့မေးရင်သက္ကာယပဲလို့ဖြေရ။မှန်ပါဗျာ။တပည့်ကြမှန်ပါဗျာ။အေးခန္ဓာငါးပါးဥပါဒံတရားဥပါဒံလေးအာရုံဖြစ်တဲ့ခန္ဓာငါးပါးဒီသက္ကာယတရားလို့ဆုံးဖြတ်ချက်ချကြပါ။မှန်ပါဗျာ။ဆက်လက်ပြီးဒကာလည်းဆံမေးပြန်တယ်ကျောင်းရရင်နာသက်္ကာယဖြစ်ကြောင်းကတော့ဘယ်လိုပါလိမ့်မလဲဝိတ္တကတရားမဲရတဲ့အခါကျရာယန္တနာပောဏဘုကနန္ဒီယသတာတတတရပိဏဏိဆိုတဲ့အတိုင်းတဏပဲရှင်ဝိတ္တခရဲ့ဓမ္မရိနာကဖြေလိုက်ပါတဏသက်္ကာယဖြစ်ကြောင်းပဲအဲ့တော့ခင်ဗျားတို့ဟောနေတာဒီအရောင်းပါရည်ဒီမှာယန္တမကအနာဂံကိုဖြေထုတ်နေတာထောက်သဖြင့်ဩဒုက္ခနာ၅ပါးကြီးဘုဒ္ဓတိတော်မာလိမလို့ဆိုတဲ့ဥစ္စာဘုံဘဝတက်နေတဲ့တဏှာပဲလို့ဒီကဓမ္မတွေကလည်းဆုံးဖြတ်ချက်ချပါဘုရား။ဒါကအလုံးစုံဓမ္မတွေခန္ဓာကိုယ်တည်တော်တာဘုဒ္ဓဝါလိမ့်ညာတဏှာပဲ။ဒါပြန်သက္ကာယချုပ်ရသက္ကာယချုပ်ရဆိုတာရှင်ဓမ္မဒိန်ကပြာပါလိမ့်မလဲလို့ဝိသခါကမဲလိုက်ပြန်တော့သက်္ခာယရိချုပ်ရဆိုတာသက္ခာယဝတနာအဘိဓါဝိရကဏိယောကောစာသောပရိနိဒေကောမုတ်တိနာလျောဆိုတဲ့အတိုင်းတဏှာရိသေးရချုပ်ရငြင်းရဖြစ်တဲ့နိဗ္ဗာန်ဟာသက္ခာယရိချုပ်ရပဲအဲဒီကြရယုံနာပါသေးရမပါဘူးယုံနာပါဖောက်ပြန်ပြည့်စည်တဲ့ဒုက္ခသစ္စာကြီးလိုက်ပေါ်အောင်ပါပေါ့ဒါကြောင့်နိဗ္ဗာန်မှာယုံနာမရှိချမ်းသာခုသာရှိတယ်ဆိုတာဒကာတော်မတွေလည်းဟောပြီးသားဖြစ်တဲ့အတွက်ချမ်းသာလို့ရှိတဲ့ပုဂ္ဂိုလ်ဖြင့်ချမ်းသာရှိတဲ့ရှိကိုယ်သာရောက်အောင်တွန်းနည်းနဲ့တွားကြဖို့ပါပဲဟုတ်ပါဘူး။သုံးရရှိသားပြီနော်။ဒါနဲ့ဝိသကာသတိကဆက်လက်မေရသက္ကာယရိချုပ်ရချုပ်ကြောင်းအကျင့်ဇမရနာမရှိပါအောင်လို့ဆိုတော့မဂ္ဂင်၈ပါးပဲတခါကြီးကမဂ္ဂင်၈ပါးကိုပွားများခြင်းကြံကြိုးကုတ်အထုတ်လိုက်လို့ရှိရင်ဖြင့်သက္ကာဖြစ်ကြောင်းသမုဒိယသေးအကြောင်းတွေသောကြောင့်အကြောင်းယုံနာတွေချုပ်ပြီးဒီကလာသက္ကာရတွေချုပ်ရနိဗ္ဗာန်ရောက်တော့တာပဲမဂ္ဂင်၈ပါးကပွားများရင်ရောက်ပါတယ်မှန်ပါဗျာညာနာမှာဖြေလိုက်ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေအခုကြိုးစားနေတာဘာပါလိမ့်မလဲလို့တွေးမနေတော့မဲခင်ပွားများနေကြတာ။ဒါကြောင့်သက္ကာယရိချုပ်ရနိဗ္ဗာန်ဆိုတာကြီးကခင်ဗျားတို့ပွားများမှုစီရအောင်ပို့မယ်ပွားများမှုလို့ဆုံးဖြတ်ချက်ချပါ။မှန်ပါဗျာ။ဒေဝတ္တံလေ။မှန်ပါဗျာ။ညာနာမကဖြေတော့နာယံကမေးတာတကားလေ။မှန်ပါဗျာ။မားစီရပေါက်စီရတစ်လုံးမှမပေါ့။မပေါ့မပေါ့နောက်ဆုံးပြီဘုရားကဘုရားရှိသေးဆုံးပါလေဦးမယ်ဝိဇ္ဇာကရောက်ပါလေဦးမယ်ရောက်တဲ့အခါကျတော့ဘုရားကလည်းထောက်ခံချက်ပေးပါလေဦးမယ်မှန်ပါပါဝေးပေးပါလေဦးမယ်ဘုရားကလည်းထောက်ခံချက်ပေးပါလေဦးမယ်ဒါနဲ့ဒကာတော်မကြီးခင်ဗျားတို့လုံနေတဲ့လှုပ်ဆင်ဟာသက္ကာယချုပ်အောင်လုံနေတဲ့လှုပ်ဆင်ပါလားမှန်ပါပါသက္ကာယဖြစ်ကြောင်းလည်းချုပ်မယ်သက္ကာယလည်းချုပ်မယ်မှန်ပါပါမဂ္ဂင်ဝါမရနေတဲ့ပုဂ္ဂိုလ်တွေသက္ကာယဖြစ်ကြောင်းလည်းချုပ်ပြီးသက္ကာယလည်းချုပ်ပြီးဟုတ်လားသက္ကာယရိနောင်ဘာမှဗာမရမရှိအောင်ချုပ်တဲ့နိဗ္ဗာန်ဆိုတဲ့ကြီးကိုတရားဓမ္မတွေမဂ္ဂင်၈ပါးဒီပွားများတဲ့ပုဂ္ဂိုလ်တိုင်းမှာပဲမရောက်မရှိဘူးရောက်ပါဘူးတို့ကြဒါပြန်ရာဓမ္မတွေပွားများနေတဲ့လို့ဟာသက္ကာယချုပ်ချောင်းခြင်းကျင့်နေကြတာပေါ့ဩဒီရာဓမ္မတွေဗာမရလုံနေကြပါလိမ့်မလို့ဆိုတော့ဗာမရမရှိပါနဲ့တော့သက္ကာယရိချုပ်ရချုပ်ချောင်းအကျင့်ကျင့်နေကြတာဘာကြ။သက္ကာယဆိုတဲ့ယုံနာတွေချုပ်ရချုပ်ချောင်းခြင်းကျင့်နေကြတာပဲလို့ကိုယ့်ကိုယ်ကိုယ်လည်းဆုံးဖြတ်ချက်ချပါဘူး။ရှင်းရလား။ရှင်းပါပြီ။အေးဒါကြောင့်ဓမ္မတွေအလုံးလုံးနေတဲ့အလုတ်တွေကားလို့ဆိုလို့ရှိရင်ဖြင့်တကယ်ရန်တာဖြစ်တဲ့အလုတ်တကယ်သောတာပန်သရဂံနာဂံဖြစ်တဲ့အလုတ်ဖြစ်ပြီးဒီကာလနေသောကြောင့်ဩဒုက္ခသိငြိမ်းတဲ့အလုတ်ဟာဒုမဂ္ဂင်၈ပါးပွားများနေတဲ့ယုံနာဖြစ်ပြပေါ်မှာပွားများနေတဲ့အလုပ်ပါလားလို့ဆိုပြီးယုံယုံကြည်ကြည်နဲ့ကြိုးကြိုးဆဆလုပ်ပါယုံယုံကြည်နဲ့ကြိုးစားလုပ်ပြီးဆိုမှဖြင့်ဒီလောက်ဟောရောက်နေတဲ့ဥစ္စာဒီမျိုးတော့ဆိုင်ပါပဲဒီလောက်ဟောရောက်နေတဲ့ဆိုတော့သိကြနေတာဒီမျိုးဟာဖြည်းဖြည်းနဲ့ညာညာပဲတကသက်ရောက်ရမှာပဲအဲ့ဒါဘာမှသံဃာမရှိနေမဲ့ခင်အလုံးနဲ့တော့ပွားများပြီးသွားကြပြီတော့ဆိုတာဖြင့်
ကျွန်တော်တို့လမ်းမောတင်ပေးတာပေါ့ဆရာဘုန်းကြီးကဟမ်လမ်းမောတင်ပေးတာတော့ဘိုးတဲ့ဒီလမ်းကိုပြလိုက်လို့ဟောဒီလမ်းပေါ်ရောက်အောင်မဆရာဘုန်းကြီးကတင်ထားတော့ဓမ္မတွေကဒီလမ်းတိုင်းကိုညာနဲ့ကိုလျှောက်ကြပြီတော့ဘာလို့ဆိုတော့မမားနိုင်တဲ့လမ်းလည်းဖြစ်တယ်ရောက်ရဌာနကြီးကလည်းထင်ရှားရှိတယ်ဒါပေမဲ့လမ်းလည်းမမားရောက်ရဌာနကလည်းပေးရှားဆိုတော့ကျွတ်တို့မှာရဲတင်းတင်းနဲ့လုံလဝရိယထား၍သတိပညာတွေနဲ့ပွား၍လုံးကြမယ်ဆိုလို့ရှိရင်ဒီလမ်းဒီဧကဟနာယမိတ်ခွေမေကောဘေကွေရန်တော်ရမေကောဤမကင်လမ်းမတော်ကြီးဒီဧကဟနာတရားနည်းနဲ့နိဗ္ဗာန်ရောက်၏ဤကဲ့သို့သတိပဋ္ဌာန်ပါဠိတော်ကိုရာလင်ဟောပိဒကာရထားတာကိုဒကာရမတွေအထက်ကကြားရတော့ဖြင့်လေတံမရမရှိမှု၏ရေခြင်းလောက်ပါအဲ့ဒါတွေတပည့်တော်တို့မြင်ခဲ့တယ်ဗျာဖြစ်ဖြစ်ကလေးတွေမြင်ရတာနှေးတယ်ဗျာဒီရနေမိနေညာဆိုတာလေပြင်မတက်သေးပါဘူးဒုက္ခဆုံးလည်းမမြင်ရသေးပါဘူးဆိုမြင်ဇလားလျှောက်တာဒီနှင်းနေသေးလို့ပဲဇလားလျှောက်တဲ့ပုဂ္ဂိုလ်ပြန်လေညနေရောက်ဖို့ပါပဲအဲ့ဒါကတော့ဘယ်ပါရမီမှချပါနဲ့တို့ပါရမီမှရှိရလားမရှိဘူးလားဆိုတဲ့တွေးလုံးတွေဒကာရမတွေကအယံကြွေးပြီးဒီကာလအလုံးနောက်ဆုံးမဲ့တွေးလုံးမလားရှိပါနဲ့ဒေဒေချာချာဒီလမ်းပေါ်ရောက်လို့ရှင်မြင်ဒီခေးပေါက်ပြီးဒီကရာဒီနေရာရောက်အောင်လဲဆိုတာဓမ္မရိနာဝိသကာဖြင်းမြင်ဖြင့်လောက်ဘုရားရှင်ကိုရမေကြီးသတိပဋ္ဌာန်ပါဠိတော်၌ကိုယ်ကိုယ်တော်တိုင်းဟောဖြင့်လောက်ကျွတ်ယုံကြည်စိတ်ချနိုင်တဲ့အချက်လက်တသေသာကတွေကဖြင့်ဘာမှမလိုတော့ဘူးရှင်ရဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေလုံးလုံးကြကြနဲ့ကြိုးကြိုးဆော်ဆော်လှုပ်ပြအောင်လှုပ်ပါဆိုတာဖြင့်သူပဲတိုက်တွန်းရသည်အားရဓမ္မတွေအတွက်နော်နောက်တကဝိသကကတွေးလိုက်။ဩသစ္စာလေးပါတော့ဖြေရပဲ။သက္ကာယကဒုက္ခသစ္စာပဲ။သက္ကာယဖြစ်ကြောင်းကသမုဒယသစ္စာ။သက္ကာယချုပ်ရာကနိရောဓသစ္စာ။သက္ကာယချုပ်ကြောင်းကျင့်ကမဂ္ဂသစ္စာ။ဩသစ္စာလေးပါတော့ဖြင့်ဓမ္မတွေနဲ့အဖြေနိုင်တယ်။တို့တော့လေစာနဲ့ရှိပြီးဖြေတယ်လားရထားတဲ့သဘောနဲ့ဖြေတာလားပင်ကိုညာတော်နဲ့ဖြေတာလားဆိုတာသူစိတ်ထဲမှာတဲမွေပါနိုင်သေးဘူးဖြေဖို့တော့မန္တာမှန်ပဲသူလည်းဒီလမ်းရောက်ခဲ့ပါတော့ဗျာဒီလည်းသောတဲ့ဗန္ဓေကဒီလမ်းသစ္စာလေးပါမြင်ခဲ့ထင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်နေတော့ဖြေဖို့တော့သဘောကျရဲ့စာပြေဖြေနေကြလားညာပြေဖြေနေကြလားဆိုတာသူမွေပါနိုင်မွေပါနိုင်နဲ့ဆက်မေးဦးမှာပဲဒါမှပုံကိုရှင်းမယ်ဆိုပြီးကြတာဆက်မေးလိုက်တယ်ကိုထောင်းရမှန်ပါဆက်မေးလိုက်တဲ့အခါကျတော့ခလနကပြောခဲ့တဲ့စကားထဲမှာပြင်စုပါရဏခန္ဓာဆိုတဲ့ဥပါရဏခန္ဓာဆိုတာဒီသက္ကာယလို့ရှင်မရိနာဖြေခဲ့တော့ဥပါရဏခန္ဓာဟာတခြားစီလားမှန်ပါဘူးဟုတ်အတူတူပဲလားမဲလိုက်ဥပါရဏခန္ဓာပေါ့ဗျာမှန်ပါဘူးငါကစာလေးရေးတာကဥပါရဏခန္ဓာတွေရေးထားမှန်ပါဘူးအခုခေါ်ပြီးသူကမဲလိုက်တယ်ဥပါရဏဥပါရဏဆိုတဲ့တရားနဲ့ခန္ဓာဆိုတဲ့တရားဒီအတူတူပဲလားသမားရင်းကသို့မဟုတ်တခြားကြီးပဲလားဟာဒီလိုပါဒီလိုပါသမားရင်းကဖြေလိုက်ဥပါရံဆိုတာကကံဥပါရံဒိဋ္ဌိဥပါရံသီလဥပါရံအတ္တဥပါရံဆိုတော့ဥပါရံက၄ပါးရှိပါတယ်ခန္ဓာကခန္ဓာ၅ပါးရှိလောကိခန္ဓာ၅ပါးရှိပါတယ်အဲ့တော့သူတို့ဟာတခြားကြီးလို့လည်းဖြေလို့မရဘူးအတူတူဆိုလို့လည်းမဟုတ်ဘူးဒီခန္ဓာ၅ပါးကိုဥပါဒံဆိုတဲ့တရားနဲ့နှစ်သက်ပြီးဒီကရာနေခဲ့လို့ရှင်းဖြင့်ဒါဥပါဒံရဲ့ခန္ဓာဖြစ်တာပဲမှန်ပါဘူးမနှစ်သက်ခဲ့လို့ရှင်းဖြင့်ဥပါဒံရဲ့ခန္ဓာမဖြစ်ဘူးမှန်ပါဘူးဒီလိုဖြေလိုက်မတည်ထူးကြပါလားထူးကြပါလားတည်ထူးကြပါလားဆိုတာဒကာဓမ္မတွေဘုန်းကြီးရှင်းပြမှန်ပါဘူးကိုယ်ခန္ဓာမိမိခန္ဓာကြီးကိုငါကောရှင်းခဲ့တယ်မခန္ဓာရင်ကြောင့်ညာလည်းမခန္ဓာဝေဒနာတွေပေါ်လာလည်းပြီးမခန္ဓာဒုက္ခနာဖြင့်ကလုံးချင်းဇူးမကြီးပါစေနဲ့ဆိုတာပရိသေမေတ္တာတွေနဲ့တောင်းတားပြီးတဲ့ကာလသူ့ကိုတော့ခင်ပါတယ်။သူ့ဘာမှတော့ပဲခင်ပါတယ်။ခန္ဓာ၅ပါးပေါ်မှာခင်တာတော့ပြန်ပြောပြရမရှိတော့ပါဘူး။ဟုတ်လား။အမိုးရံจิตတောင်းမခံနိုင်ဘူးဆိုတဲ့အိဗယ်မျိုးတောင်းမှတစ်ခါတစ်ခါသုံးလိုက်သေးတယ်။ဒုက္ခနာကဘုံခင်ဦးလား။အဲ့ဒီခန္ဓာ၅ပါးကိုခင်တဲ့ဆိုတာကတဏှာအဲ့ဒီတဏှာကြီးရင်လာတဲ့အခါကျတော့ဥပါဒံဖြစ်ပါတယ်။အဲ့တော့အနန္တဘဝဥပဒနာရှုပြီးဒီကရနေတဲ့ဘက်ကိုကြာတော့ဒီခန္ဓာကြီးဟာအနိစ္စခန္ဓာကြီးငြင်းငွေ့ကြခန္ဓာကြီးဒုက္ခသစ္စာခန္ဓာကြီး
ူတွေကလည်းဆိုလို့ရှိရင်ဖြင့်ဒုက္ခကိုသာပေးတယ်နေတဲ့ခန္ဓာကြီးဖြစ်လေတော့ကြောင့်သူ့ဘောမှာရှင်ကြံမင်းကြီးတကွဲတစ်စက်မှမရှိဘူးလို့ဆိုတဲ့ဉာဏ်ပေါ်လာတဲ့အခါကျလို့ရှင်ဖြင့်တရားဓမ္မတို့ဥပါဒနဲ့ခန္ဓာမဟုတ်တော့ဘူးဆိုလိုက်တဲ့ခန္ဓာဟုတ်သေးရဲ့ဒီခန္ဓာကြီးပဲတော့ရှားပါအောင်လို့ပဲတော့ဆွရပါအောင်လို့ဆိုပြီးဒီကရာသစ္စေထဲမှာကခန္ဓာစွန့်ကျင်တဲ့သဘောတော့ပါတယ်ခန္ဓာရှင်တဲ့သဘောနဲ့လည်းပါသေးတယ်အဲဒီကဲလို့ခန္ဓာပေါ်မှာရှင်တဲ့ဆန္ဒမရှိလို့ရှိရင်ဖြင့်တဲ့ဥပါဒဏ်နဲ့ခန္ဓာမဟုတ်တော့ဘူးရှင်တဲ့ဥပါဒဏ်ရှိနေသေးလို့ဆွဲလန်းတဲ့ဥပါဒဏ်ရှိနေသေးရင်ဖြင့်ဒါဥပါဒဏ်နဲ့ခန္ဓာလို့ဆိုရမှာပဲသဘောကျဒါကြောင့်ဒကာရမတို့ဒကာရမတို့လုံးလုံးနေတဲ့ခါကျတော့ဘုရားရှိခိုးဆိုဖြစ်ဖြစ်မြောင်ကျိုးစားပါလို့ဆရာဘုန်းကြီးကဝေဒနာတွေတွေ့ဝေဒနာတွေတွေ့ပြီဖြစ်ဖြစ်မယောင်ကျိုးစားပါဆိုပြီးကြတာခိုင်းတာဆိုပေမဲ့ခိုင်းတာဒီချားချောင်ခိုင်းတာမဟုတ်ဘူးတဲ့ကိုယ်ခန္ဓာမဟုတ်ချောင်ကောင်းကောင်းသိအောင်လို့မခင်တဲ့စိတ်ကြီးစွဲလန်းတဲ့စိတ်ကြီးပြည့်ပြဲသွားအောင်လို့ဟောရခြင်းဖြစ်တယ်တပည့်ရအဲ့ဒါကြောင့်နိဗ္ဗာန်ရောက်ချောင်တရားကောင်းအဖြစ်ကိုရှားခြင်းကြလို့ရှင်ပြန်ဒီခန္ဓာပေါ်မှာခင်မှုဆွဲလန်းမှုပေးရင်ရောက်တော့တာပဲလို့သာဆုံးဖြတ်ချက်ချာဒီကမှာဘော၌ခင်မှုဆွဲလန်းမှုချုပ်ငင်းသွားရပါတယ်အဲ့ဒါရောက်တာပဲခန္ဓာရှိတယ်လည်းရောက်တာပဲခန္ဓာမရှိလည်းရောက်တာပဲသဘောကျဒုက္ခကလည်းခင်းငင်းတဲ့နိဗ္ဗာန်ဆောင်းလိုက်ကိလေသာတွေချုပ်ရငင်းရသိရဖြစ်တဲ့နိဗ္ဗာန်အဲ့ဒါတွေကားလို့ရှင်ဒကာရမတို့ဒီခန္ဓာခင်းနေတဲ့ပုဂ္ဂိုလ်ဆွဲလန်းနေတဲ့ပုဂ္ဂိုလ်မရောက်ဘူးခန္ဓာမခင်းတော့ပါဘူးမဆွဲလန်းတော့ပါဘူးဆိုတာဖြင့်ဒကာသက်ဧကာရောက်တကယ်ရောက်ဘာမှကံရမရှိနဲ့အဲ့ဒါဒကာရမတွေဘုန်းကြီးရသင်တာဘွားမြတ်ကျဇံပါခန္ဓာဖြစ်ပြဘွားမြတ်ကျဇံပါဆိုတာဩဥပါဒနဲ့ခန္ဓာမဖြစ်အောင်လုပ်နေတာကိုဆွဲလန်းတဲ့ခန္ဓာမဖြစ်အောင်လို့ဘုန်းကြီးကမကြံနဲ့ဘွားမြတ်ပါလို့ခိုင်းနေတာကိုဆိုတာကိုလည်းယနေ့ရှင်းရှင်းလင်းမှတ်ပါဘွားမြတ်ပါဘွားမြတ်ပါဆိုတာဒီဒကာရမတွေရင်းမိဗလားဘယ်ကျုံးတာပါလိမ့်ညာခန္ဓာကိုဆွဲလန်းတာကဥပါဒနဲ့ခန္ဓာအဲဒီမဆွဲလန်းမှုကြီးအကုန်ချုပ်ငင်းရုပ်ပေးအောင်လို့ဆွဲလန်းစရာမရှိတဲ့ဥစ္စာကိုဆွဲလန်းပြီးဒီကရာနေတော့ကြောင့်မဆွဲလန်းရအောင်လို့ညံသွင်းပေးလိုက်ညံသွင်းပေးလိုက်တဲ့အခါကျတော့ဆွဲလန်းတဲ့ဓမ္မဥပါဒနဲ့ချုပ်တဲ့အခါကျတော့ဟိုးတဲ့ခန္ဓာရရှိပြီးဒီကရာနေညားတဲ့အတွက်ခန္ဓာကိုဆွဲလန်းတဲ့ဓမ္မဥပါဒနဲ့ချုပ်တဲ့အတွက်သောပါရိသေသနိဗ္ဗာန်ဆိုတာရောက်ပါတယ်။ဘုရားဗောဓိပင်ရဲ့ရှုပလင်မမင်္ဂနိဗ္ဗာန်ရောက်တယ်နိဗ္ဗာန်ရတယ်ပြောတာခန္ဓာရှိသား။ဒါတော့ဒီခန္ဓာသူမဆွဲလန်းဘူး။ဆွဲလန်းရဲ့မဆွဲလန်းတဲ့တွေ့နိဗ္ဗာန်ရောက်နေတာပဲအာယုံသွားပြင်မြဲနေတာပဲဆိုတာအားလုံးတရားဓမ္မတွေကဆုံးဖြတ်ချက်ချလာတယ်။ရှင်းလား။ဒါရင်ဒါဖြင့်ဥပါဒဏ်နဲ့ခန္ဓာကြောင့်ဥပါဒဏ်နဲ့ခန္ဓာနဲ့ဟာဆွဲလိုက်ရင်ဒီဥပါဒနာခန္ဓာဖြစ်မှာပဲမဆွဲလိုက်ရင်အဲဒါကြောင့်ဥပါဒနာခန္ဓာနဲ့ကတခြားစီလားအတူတူပဲလားဆိုတော့တခြားစီလည်းမဟုတ်ဘူးအတူတူလည်းမဟုတ်ဘူးဆွဲလိုက်လို့ရှိရင်ဖြင့်ခန္ဓာနဲ့ဥပါဒနာတွေကလည်းဆိုလို့ရှိရင်ခန္ဓာကအာယုံဆွဲလိုက်တဲ့ဥပါဒနာကအာရုံဣကဖြစ်နေတာပဲတဲ့နောက်ဥပါဒနာဉာဏ်တွေဗဉာဏ်တွေနဲ့ဖြတ်တောက်ချလိုက်တဲ့အခါကျတော့ဆွဲလန်းတဲ့ဓနာသေးတဲ့အခါကျတော့ဥပါဒနာခန္ဓာမဖြစ်တော့ဘူးအနုပါဒနာခန္ဓာဖြစ်တော့တယ်တပည့်ကြတော့ဒါပြန်ဓမ္မတွေအထုတ်တဲ့အခါကျတော့ဒုဗေရှင်နေရောက်မှကိစ္စပြီးမှပါလိမ့်မလို့လို့မေးတဲ့အခါကျတော့အထုတ်တဲ့အတိုင်းအထုတ်လို့ခန္ဓာပေါ်မှာဘာမှမငဲ့မတွေ့ပဲနဲ့အဲတက်တဲ့ဒုက္ခသစ္စာနှိမ့်ဆက်တဲ့ခန္ဓာကြီးပဲမင်းဖြင့်ခင်တွယ်နေလို့အပူပဲဆိုတော့မဉဏ်တွေဝန်းလာလို့ရှိရင်ဒါခန္ဓာပဲရှင်ရတော့လဲဥပါဒနဲ့ခန္ဓာမဟုတ်တော့ဘူးဟုတ်လားဆွဲလန်းတဲ့ခန္ဓာမဟုတ်ဘူးမဆွဲလန်းတဲ့ခန္ဓာထုံးဆောင်ရထားတဲ့ခန္ဓာပဲဖြစ်တော့တဲ့သူ့ရဲ့ကြောင်းကြဆိတ်ဖို့ခန္ဓာမဟုတ်တော့ဘူးသူ့ရဲ့စိတ်ပြာပါရကတ်တဲ့ခန္ဓာရောအဲ့ဒီလိုဖြစ်အောင်လို့တကယ်တိုက်တွန်းနေပါဘုရားအောင်တို့ကဒီခန္ဓာရှိဝင်ရှင်ရတယ်မဆွဲလန်းပဲတရားဥပါဒံချုပ်သွားမယ်ဆိုရင်ဒါခန္ဓာရှင်ရတော့လေဒီဘက်ကနိဗ္ဗာန်မျက်မှောက်ပြုနေတာနိဗ္ဗာန်ရတာပဲခန္ဓာရှိရနေရနေတဲ့နိဗ္ဗာန်အဲ့ဒီလိုသုံးပြည့်ချက်ချလိုက်ကြပါကောင်းပြီဒါရင်ဥပါဒနဲ့ခန္ဓာရှင်းသွားပြီနော်ဒါနဲ့အဲသု
ဒီကျန်တဲ့ဘောင်းကောင်မချရဲဘူးဒါကကသူကမ္မမှာသူတက်ကျန်တဲ့ပြန်လာတာဆိုမေးတာတွေကဖြင့်မေးတဲ့အချိန်လိုက်တာတွေကဖြင့်တကယ်ပဲပညာရှိသဘောအရိယာသဘောတက်ရောက်နေပြီတို့ဆိုတော့မေးတဲ့လက္ခဏာပဲဆက်မေးဦးမယ်အကုန်ရှင်းပြအောင်ဆိုပြီးကျမတို့ဟာဒီမှာတက်ကာယဒိဋ္ဌိတက်ကာယဒိဋ္ဌိဆိုတာကိုရှင်းပြကြပါ ဒါကဒီဒီဒါကဒီဆိုတာကျောင်းဘုရားကြီးဟာတက္ကရာဒီဒီဆိုတဲ့ဥစ္စာကယုတ်ကုံငါးဖြင့်ဝေဒနာကုံငါးဖြင့်ပညာကုံငါးဖြင့်တဏှာကဆဲဆင်းတာတွေငါးဖြင့်စိတ်ကုံငါးဖြင့်အဲ့ဒီလိုအကြောင်းနာပါမရှိအရိယာတွေကိုမြွေရှိကတ်တဲ့ပုဂ္ဂိုလ်လည်းမဟုတ်ဆရာသမားတော်စီမှာလည်းတုဒ္ဒမရနဲ့ကျောင်းနာပါလည်းမရှိတဲ့ပုဂ္ဂိုလ်ကလည်းယုတ်ဟာငါပဲ ဝိညာဉ်ကငါဆွဲလို့ရှိရင်ဖြင့်အဲ့ဒါသက်္ကာဒိဋ္ဌိပါပဲသဘောကျကြသက္ကာဒိဋ္ဌိဆိုတာခဏငါးပါးငါးတင်လို့ရှိရင်ခန္ဓာငါးပါးငါးတင်တဲ့ဓမ္မတွေမှန်လို့ရှိရင်ဒါသက်္ကာဒိဋ္ဌိကြီးဆုံးခဲ့ကြချာသဘောကျအဲ့တော့ဒီသက်္ကာဒိဋ္ဌိကဘာတော့မလဲခါကြလို့ရှိရင်ရုပ်ကငါတင်တယ်ဆိုလို့ရှိရင်ဖြင့်ဓမ္မတွေငါကိုယ်ရင်ဟောပြီးသားဖြစ်ပြီးဒီကရာနေတော့ရုပ်နဲ့ငါန
ဖြစ်စွာပြီးထည့်ရလို့ရှင်အဲ့ဒါတွေကလည်းရှင်အဖြစ်အုပ်စေတာတွေကြီးရုပ်ကောင်အားဖြင့်ဝေနင်းအားဖြင့်သင်္ကန်းအားဖြင့်ဟုတ်လားသင်္ကန်းအားဖြင့်ဝေနင်းအားဖြင့်ပါတယ်အဲတက္ကာတိတိတက္ကာတိတိပဲတက္ကာတိတိတင်းမှာမတက္ကာတိတိကခြေစွပြလိုက်တဲ့အတွက်အုပ်စေတာတွေကြီးအောင်ဖြစ်သွားပါဘာလို့ဘယ်နဲ့ရောက်စေတာတွေဒီပဲကုသကွာရလုံးလို့ဒါကတက္ကာမေကွန်းထုတ်လို့ရှင်းဖြင့် ยุบเปลี่ยนงาเปี่ยวเสร็จแต่ว่าอกเปี่ยวก็ได้ไม่อยากพูดล่ะนะพอไปซื้อได้เสร็จแล้วนี่ก็ลาได้อ่ะเออล่ะจังปัดตัวได้ตะบออยู่ไล่ตัวจังสู้อุ๊เสียได้ทีดาอย่าอุบมาอะเย็นเราก็เอาเลยบาธรรมะนี่มีเนี่ยอย่างไม่กล้วยได้ปกปู่เพี้ยนมีเนี่ยอย่างชุบตาเว้ย ဆရာမိကပူတာအယောင်ကလင်းတာမဟုတ်လားတရားဓမ္မတွေအဲ့ဒါသူကတရားရည်ယူထားတယ်မင်းနဲ့အယောင်တူတူပဲလို့ယူထားတယ်ဘာကြောင့်ယူတော့ဆိုတော့မိစေအယောင်သေးတာပဲဒါကြောင့်မိစေအယောင်သေးတာပဲဆိုလို့ရှိရင်ယုတ်စေငါသေးတာပဲယူလိုက်တယ်တဘောကြအဲ့ဒီကတော့ယူလိုက်တော့ဗာရိတိရဲ့သက်ဝင်သွားအဲဥစ္စေရာတိရဲ့သက်ဝင်သွားပြီတဲ့ဒါကတရားဓမ္မတွေနားလည်မှုအတွက်တရားထည့်ပေးခြင်းဖြစ်တယ် ကောင်းပြီဒါပြန်ရုပ်ကောင်ငါချင်းတက္ကာရိတိပဲဒီတက္ကာရိတိကဥစ္စေရာရိတိနဲ့အတူတူပဲဒါကသိရှင်းပါရှင်းပါဒီတက္ကာရိတိကဘာလဲမြတ်ဥစ္စေရာရိတိနဲ့အတူတူပဲတဲ့ယူပါဒါတော့ဆိုတော့ယူပဝန္တံဝအတ္တနာဆိုတဲ့ဥစ္စာကလည်းရှိသေးတယ်ဘယ်လိုရှိတယ်ဆိုတော့ဝေဒနာနဲ့ပဲသွားကြပါစို့ဝေဒနာငါချင်းလဲတက္ကာရိတိနော် เวรณาน่ะงานเนี่ยดีกว่าเลยရှင်ยอเนี่ยเลยရှင်เนี่ยเวรณาได้ชุบยอตูงาได้เสียดาบะเว้ยဆိုလို့ရှင်ဖြင့်ဥစ္စေရာတွေဒီပဲเสียပြေးကြတာပဲပြေးဘူးလားเสียပါเออဒါကြောင့်ဒကာရမတွေခွင့်ကြီးတွေကသင်ထားတော့เวรณาဟာရှုတယ်ဒကာရမတွေเวรณาဟာသူကเวรณาတို့ကเวรณาဥပ္ပကเวรณาလို့เวรณาသုံးမျိုးရှိတယ်เนี่ยကဒကာရမတွေညာနဲ့တဲ့ပြီးဒီကရာပြေးလိုက်ပြီးရှင်မဖြင့်ညာနဲ့တဲ့အောင်ဒါเวรณาနဲ့တဲ့လိ
ဲ့တော့ဝေဒနာကငါတို့ယူသေးရတာမယူတော့ဘူးအနတ္တလို့ယူလိုက်တယ်အနိစ္စဒုက္ခအနတ္တလို့ယူလိုက်တယ်ဘယ်တော့ရေအဲ့ဒီလိုဘုန်းကြီးတို့ဓမ္မတွေကြားတော့ဒီကဲလို့ညာနေဆရာဘုန်းကြီးကပေးထားတဲ့ခါကျတော့သက္ကာရိတိဖြစ်သေးရလားဟုတ်စေရာဒိဋ္ဌိကိုဖြစ်သေးရလားဟာဒိဋ္ဌိရှင်သွားတယ်ဒါကြောင့်ဖြစ်ဖြစ်ရှုတဲ့ဒကာရမတွေကြတော့ဝေဒနာဖြစ်ဖြစ်ရှုတဲ့ဒကာရမတွေကြတော့ဒကာရဖြစ်ဖြစ်ရှင်းသားရင်ဖြစ်ရှင်းသားရင်ပြတ်သွားတာမြင်လိုက်တော့
ဝေဒနာဒီငါမပိုင်ငါမဆိုင်တဲ့အတိတ်ပဲရှင်းမသွားဘူးဝေဒနာငါလို့ဆိုလို့ရတယ်အေးကျွန်တော်တော့ငါနာတယ်ဟုတ်လားငါကောင်းတယ်ငါအလတ်ဆက်ရှိတယ်လို့ဝေဒနာငါထင်ထင်နေလိုက်သေးအခုတော့ပြန်မရလားညာလက်ရှိလိုက်တဲ့အချိန်ကျတော့ငါတိတ်ပြက်ပြက်သွားတာလေပျောက်ပျောက်သွားတာလေမမြင်ရတော့ဘူးအဲ့ဒါကြောင့်စစ်တို့ဗာဒီတို့ပြက်ပျောက်သွားတာမြင်တဲ့ဒကာရမမှန်လို့ရှိရင်ဖြင်းသက်္ကာရိကပြုတ်ဟောတာငါမဟုတ်ဘူးအတ္တမဟုတ်ဘူးအနတ္တပါလားဆိုတဲ့ဥစ္စာကမပြောဘဲနဲ့ပြီးအနတ္တလို့မပြောရပါဘူးရှင်းရင်ပြောက်တယ်နေလိုက်တာမပိုင်မဆိုင်တော့ပြောက်တာပဲဆိုတာခင်ဗျားတို့သိပြီးသားဖြစ်ပါလိမ့်မယ်အဲ့တော့မပိုင်မဆိုင်ကြပါခေါ်ကြပါမယ်ဟောတာကဝေဒနာအတ္တလားအနတ္တလားမရင်ဘယ်နဲ့ပြည့်စုံအေးကျေတဲ့ဃာရမတွေကတော့ဝိပဿနာရှုနေတဲ့ဃာရမတွေကတော့သက္ကာဒိဋ္ဌိပြုတ်ပြီးတကားကညာထဲမှာရှုခိုင်းမှာတကားကပြုတ်နေတာပဲကာယတက္ကာဒိဋ္ဌိပြုတ်တော့ခေါင်းကဥစ္စေရာဒိဋ္ဌိတွေသတ္တရာဒိဋ္ဌိတွေလာသေးတယ်အဲဒါဖြင့်ဒိဋ္ဌိရှိမှပဲသွားရတာတရားသိဒိဋ္ဌိမရှိတော့ဒါကြောင့်ခင်ဗျားတို့ရှုနေရင်မှတ်တယ်ဆိုသေစားမှသောတာပန်မတည်ပဲနဲ့ပဲရှိပါစေတော့အပေတော့သိချပါတယ်အပေတော့လုံးဝမရောက်ဘူးရှုရင်မှတ်တယ်ဆိုဩဒီဥစ္စာဒီကားလေးရှင်ဖြင့်အမမမအားနေတယ်မမအားနေတယ်ဆိုတဲ့ဒုက္ခဝေနာပဲအဲ့ဒီဒုက္ခဝေနာလေးညာနဲ့ကြည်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 ပြီးအနတ္တဆိုတာဩခဏခဏအနာလေးကညှော့လိုက်တိုးလာလိုက်အဲညှော့လိုက်တိုးလာလိုက်ဆိုတာအနာလေးပြက်ပြီးဒီကရအနာကြီးပေါ်ပေါက်တယ်အနာကြီးပြက်သွားပြန်တော့အနာလေးလှည့်လာဗျာဟုတ်လားဒီဝေနာလေးဒုက္ခဝေနာလေးကပြက်လိုက်အစာထိုးလိုက်ပြက်လိုက်အစာထိုးလိုက်ပြက်လိုက်အစာထိုးလိုက်ဆိုစိတ်တို့ကပြောင်းရှုနိုင်တဲ့ဒကာရမဖြစ်ခဲ့လို့ရှင်ဖြင့်တဲ့ရှင်ရမကံနဲ့သက္ကာယဒိဋ္ဌိကပြုတ်ပြုတ်နေတဲ့အတွက်ဒီဝေဒနာနဲ့ပဲသုတေသိကြတောင်းတော့သုကတိသေးကြတယ်ဘယ်တော့ဒီတော့မရောက်ဒါသုရတော်တော်ကဟောရင်ရင်းမိကြအော်ဒါဖြင့်တို့ရှုနေတဲ့လောက်ပါဒီကားလို့ဆိုလို့ရှိရင်ဖြစ်ရတယ်တော့ဗျာဟောတာမာလာဆိုတဲ့ဆိုပေါ်ကြအောင်ရှင်းကြပါလားအကယ်ဒီဝေဒနာတွေချိုးအောင်ငြိမ်းအောင်ရှုနိုင်မယ်ဆိုလို့ရှိရင်သတ္တဗာအစ်ဖြစ်သွားတော့ကြောင့်လေသုဂတိရောက်သွားကြတော့လေသောတာပန်ဖြစ်နေရောက်နော်ဘုရားကအဖြစ်ကတော့ဘုရားပြန်ဖြစ်နေရုပ်ဘုရားပြန်နေရောက်လေဒုတိယဘုရားသောတာပန်နေတာပဲအာချိုးအောင်ငင်းအောင်ရှုကြမယ်ဆိုလို့ရှိရင်လေဒကာဓမ္မတွေဒီဘုရားပဲသောတာပန်ဒီပိရိကာရသုတိမှာသွားကြပြီတော့အာဒီပဲဆက်ပြီးဘုဖြစ်ပြန်တဲ့ကိုဆက်လုံးနေမယ်ဆိုရင်ရနာဖြစ်သွားကြမှာပဲဒါသာယေနံဘုရားအဲကြောင့်အလုံးတရားကိုကျိုးစားပါအလုတ်တရားကိုကြိုးစားပါဆိုတဲ့ဥစ္စာကိုဖြင့်အထူးပဲနေတိုင်းနေတိုင်းတိုက်တွန်းရဓမ္မတရားလိုက်ရှင်ဖြင့်ဒီကရမတို့အပေတကားကြီးကနောက်ကဟင်းလင်းကြီးပွင့်ဘုန်းကြီးတွေကလည်းပွင့်ရဲ့ဒကာတိုက်တို့တွေကရောပွင့်ရဖြင့်နေတော့ဒီဟာကိုပြိတ်ကျင်တော့ဖွင့်လာတာဘယ်ကနေဖွင့်တော့ဆိုတော့လူပြင်မှာသက္ကာယဒိဋ္ဌိရှိနေလို့သက္ကာယဒိဋ္ဌိကဖွင့်ထားတာသဘောကျလားအပေတကားသူဖွင့်ထားပါလေဝေဒနာငါတင်လာရေကသူကဖွင့်ထားတာဟာဟုတ်ပါဘူးအနတ္တပါပဲလို့ကျွတ်တော့ရှုလိုက်တဲ့အခါဖြတ်ခနဲ့ဖြတ်ခနဲ့ပျောက်ပြတ်တာလေးမြင်လိုက်တော့ငါမဟုတ်ဘူးဆိုတာသိသွားအနတ္တတရားဆိုတာသိသွားဆိုတော့လည်းသိတာလေဒီကနေပိတ်တာပဲဒီကလည်းအနတ္တမြင်ဟုတ်ပဲကကျောင်းနဲ့ပိတ်ကျွတ်တော့ဆိုပိတ်ရှင်းမလားအဲဖွင့်လာတဲ့ဒက္ခရီကဖွင့်လာသက္ကာရီချုပ်အောင်လုပ်တဲ့ဒကာဓမ္မတွေကြတယ်ဒီကနေ့ပြိသက္ကာရီချုပ်တဲ့ဥပဒနာညာမညာကပဲမပိတ်လိုက်ဘူးဒါကြောင့်ဒကာဓမ္မတွေအပေဖို့ရိက္ခာစုတယ်ဆိုတော့ဒီကပဲအပေမသွားခြင်းလို့နိဗ္ဗာန်သွားခြင်းများတယ်ဒီကနေ့စုဟုတ်လားသက္ကာရီတွေများများစုတဲ့ဒကာဓမ္မပြန်ပေဒကာဘုရားနေတာပဲသက္ကာရီချုပ်အောင်လုပ်နေတဲ့ဒကာဓမ္မတွေပြန်ပေဒကာပိတ်နေတာသဘောကျဒါကြောင့်ဒကာပိတ်တဲ့စေယုံကဘုရားတို့မှတ်ကြဘူးလားဘုရားမှတ်ကြကလူပြေမှာကိုအပေကဖုံးတာလေလူပြေကနေဖွင့်အပေကပိတ်တာရောလူပြေကနေပြေကလာအနတ္တရှုပြီးပိတ်လိုက်လဲလုံသွားတာဒါပြန်ရလိုက်ဘာငယ်ချက်ရှိဘာကြောင့်လူပြေဆိုတာဘောဓနာဆိုပြီးကလာဖယားနတ်ပြေမကွန့်ဘူးဗျာအပေကပိတ်ရှင်လားဒီဒီကနေပိတ်ပေးမှာပဲနိဗ္ဗာန်ကဖွင့်ပေးခြင်းရောဒီကရေဖွင့်ပေးမှာပဲဆိုတော့ဩလူပြေမှာဖျားဖွင့်တဲ့အတိတ်ပဲလေဒီကမှာဖွင့်နိုင်တယ်ပြိနိုင်တယ်ဆိုတော့အတိတ်ပဲ
င်းကိုတည်ပြီးသားဖြစ်လေသောကြောင့်ဘုရားလူပြင်ပါသာပွင့်ရသည်နိယမတရားအမြဲတမ်းပေါ့ဗျာဘုရားဘုရားမောင်ကိုမသေးကြဘူးလားဒီကမှာဘယ်ကပိတ်နိုင်တယ်ဒီကမှာဘယ်ကကိုဖွင့်နိုင်တယ်ပိတ်ရှင်လေဒီကပဲဖွင့်ရင်တော့အဲ့ဒါကြောင့်အခုဇာန်မကောင်ကြုံတဲ့ဒါကတော့လေကြတာလေဇမဗျာဩတို့ဒီကားလေသရစ်ရှိသေးနကောဟင်းလေးပွင့်နေတာယခုဥပါဒါရှိတယ်လို့အနတ္တတရုံဝေဒနာအနတ္တတွေမြင်လိုက်လို့ရှင်းမယ်ငါပြုတ်ပြီးငါမဟုတ်ဆိုတာရောက်သွားတယ်ဘုရားငါကျင်တာဟုတ်လားအဲ့ဒီငါပြုတ်ပြီးငါမဟုတ်ပါလားအနတ္တပါလားဒီကဲတဲ့ညာနဲ့ရောက်ပါရောပေတကားလုံးလုံးပိတ်သွားတယ်ရင်းမိဒါကြောင့်ဘုရားမရေကျိုးစားပါကျိုးစားပါဆိုတာဒီကလို့ဆိုလို့ရှိရင်ဖြင့်တကားပွင့်နေတဲ့ပုဂ္ဂိုလ်ဟာကိုယ့်အတွက်စောင့်နေတယ်ဆိုတော့မှန်ပါပါတကားပိတ်ပြီဆိုလို့ရှိရင်ဟောသွားစရာပဲမရှိတော့ဘူးဆိုတာပါမှန်ပါပါဒါကြောင့်ဓာရီကိုတော့ဖြင့်ခုလိုလဲတရားနာခုလိုလဲဘွားများမှသိရတယ်မှန်ပါပါဒါမှလို့ရှိရင်ကိုပြုထားတဲ့ဒါနာတွေကိုယ်စောင့်တည်ထားတဲ့သီလတွေအာကိုပြီးတော့ဘယ်တကားပိတ်နေတယ်ဆိုတော့တက္ကရာကရှိနေတယ်ဘယ်ကပိတ်မှာတော့ပွင့်ရင်ဟင်းလင်းပေါ့ရင်မြလားဟောမလေးကမိဖုရားကြီးကြည့်ပါလားလူတန်ပေကံလားအသရိသဒါနဘယ်သူနဲ့မှမတူရလူကံအကြီးပေးပြီးပေတကားကပွင့်တယ်လို့ရောက်သွားချင်မရောက်ဘူးလားအဲ့ဒါကြီးထောက်ပြီးဒီကလာကြည့်လိုက်တော့မှအောင်သက်္ကာယပြုတ်မှသာလေအော်ပေတကားပိတ်ပါလားဆိုတာယနေ့ထူးခြားကြမှားရပါဘူးတပတ်ကြမလေးကလည်းထောက်လိုက်တယ်ဒကာလည်းမသေးကြဘူးလားသူဒီဒီဒါနနဲ့သာပေတကားကိုအဲ့နိုင်ပါတယ်ဆိုရင်သူရောက်เสียရရှိသေးရဲ့အေးဒါကြောင့်သူတို့ကအကူငြိတော့ပါပေးတဲ့တရားတွေပဲဆိုတာလဲဆုံးဖြတ်ချက်ချရမှာဟုတ်လားဒါင်းဒါပြန်ကဓမ္မဆိုတက္ကာဒိဋ္ဌိရှိပြီကာလပတ်လုံးပြင်ယင်အေးပြီကာလမနေလိုက်ပါနဲ့ဝန်ဆိုတဲ့ဥစ္စာပြန်ဘုန်းကြီးကပြောရတယ်အနတ္တကြာကြာနာပေါက်ပြီးအနတ္တဆုံးပြီတောင်ဒါလိုက်ပြအောင်လိုက်ကြပါဆိုတာကိုယ်တကားကိုပိတ်ပြီးကာလကိုမသွားရအောင်လို့ကိုယ်လုံးကိုလောက်တာပါဆိုတာသိကြတော့မသိကြဘူးလားဘုရားအေယံနာဗုဒ္ဓံနော်အဲ့ဒီသက္ကာရိတိတွေမေးပြီးဒီကာလသက္ကာရိတိဘယ်နှပါးရှိပါသလဲဘုရားမေးတဲ့အခါရုပ်မှလည်း၄ပါးအာဝေဒနာမှ၄ပါးသင်္ညာမှ၄ပါးသင်္ခါရမှ၄ပါးဝိညာဉ်မှ၄ပါးဆိုပြီးသက္ကာရိတိ20ပေါ့ဗျာအဲ့ဒါတွေမေးနေပြီးဒီကာလဝိဒကတရေကမေဓမ္မရင်းနဲ့ကရှင်းလို့အတော်ပဲရှင်းရှင်းနဲ့နဲ့ရှိပါလေ။နောက်ကြတော့သူမေးပြန်။ဗာမေးပြန်တဲ့တော့သက္ကာယချုပ်အောင်ပါ။ဗာနဲ့လုံးမချုပ်ပါတော့ဒီဒိဋ္ဌိတွေချုပ်အောင်ဗာနဲ့လုံးမချုပ်ပါတော့ဆိုတော့ဒကာကြီးငကူကပြောခဲ့တာပဲမဲခင်ရှင်းပါဘွားမယား။တပည့်ကြသက္ကာယချုပ်ခြင်းနဲ့သိခြင်းနဲ့ဘယ်ကပိတ်ခြင်းပါလဲဆိုပါလို့ကကျပါကိုယုံနာမောကြည့်ပြီးပွားများပါဇက်ကအောင်နေလို့တော့မဖြစ်ဘူးယုံနာမောကြည့်ပြီးကြတာအော်မြင်နေလို့ရှိရင်ယုံနာလေးတွေမခိုင်းတာမမြဲတာဆိုမရတာမပိုင်တာမဆိုင်တာတွေငါငါဥစ္စာမဟုတ်တာတွေခင်ဗျားတို့ညာနဲ့ကြည့်ပြီးကြတာနေတာဒီပွားများမှုပါပဲသိမိလားပါဇက်ကမဆိုအောင်နော်ပါဇက်ကဆိုတာကရတာတဲ့ဆောင်မဲ့မှုတာဖြစ်တယ်ဉာဏ်နဲ့မြင်ပြီးကာလထပ်ပြန်တယ်လည်းမြင်တဲ့အမြင်ကိုပွားများမှုလို့ဆိုသည်ဘုရားကျေနပ်ပါလားဘာရတာလဲသက္ကာရေချုပ်အောင်မဲခင်ရှိပါဒါပြမဲခင်ရှိပါကိုဘယ်လိုများဝေဖန်ရပါသလဲလို့ဆိုပြီးကာလဝိသကသတိကမေးပြန်တော့ဓမ္မရိဒါကဖြေရှားတာပေါ့ဗျာအဲမဲခင်ရှိပါမှာလေဒါကရည်ရည်သီလမဲခင်3ပါသမารိမဂ္ဂင်3ပါးပညာမဂ္ဂင်က2ပါးရှိတယ်အဲ့ဒီလိုမဂ္ဂင်ဒီလိုဝေပါရတယ်အမေအမှန်တက်ပါလားသမဝါစသမကမလသမာယုဝဆိုတာသီလမဂ္ဂင်တရားကြီးသမဝါယမဆိုတဲ့သမာသတိသမာသမာဓိဆိုတဲ့3ခုကသမာရိမဂ္ဂင်ဟုတ်လားသမာရိသမာသင်္ကပ္ပကပညာမဂ္ဂင်အဲ့လိုဝေပါပြလိုက်တော့အဲဒါဖြင့်မဂ္ဂင်ရှိပါဘွားများနေတဲ့ပုဂ္ဂိုလ်မှာသီလသမာဓိပညာစုံလို့ပါလားဒါကြောင့်ငဃာဓမ္မတွေအချင်းအတိုင်းဘွားများလို့ရှင်သီလဆောက်တည်ပြီးသားသမာဓိတည်တော်ပြီးသားပညာနဲ့ရှုပြီးသားဆိုတဲ့အဓိပ္ပာယ်ကတည်းကတည်းတစ်ချက်ကုန်သုံးချက်ပြတ်ဖြစ်သွားတယ်ငဃာတို့ဘွားများနေတဲ့အချိန်မှာသီလလည်းလုံးနေ
ตมารีก็ได้ตีรุ่นเมียนน่ะบ่ยามันเรียนเพียงๆเมียนมาเออดีแล้วตมารีส่งน่ะเมียนน่ะปัญญาแท้ไล่ดอกหุล่ะตีละก็ลงยุ่งมีดาตมารีก็ดีจีมีดาเพียงๆเมียนน่ะปัญญาสรแล้วตีละตมารีปัญญาสรแล้วไม่เก่งสิบ้าล่ะส่งกว่าตัวจ้ะเอ้ยก็ไม่เก่งสิบ้าส่งมีดกาล่ะตัวแรกขาจ้ะรอกโอ้เด้เค้าย่ารู้ดิ แม่เรียนชิบาดีกาละสิงคิเลสเตมารินโตกิสรีติเมกอสรแล้วคิเลสตัตปินิพพานยะตุตาตวาระเตเตยาบาละสรุปสัสสุเมจะชาละเอ้ยละแม่เรียนชิบาไม่เพียรลงปิติกาละชี้เสบิกาละไม่เปลี่ยนเด้เปรเมไม่ไล่ได้ชิมะตมารินาเวรณาเวมิยุสิต้องสุปิจะตุฮ้อนิยาสิยောက်ละ เวทนาอะไรก็อย่าทุกขเวทนาทุกขเวทนาอุเบกขเวทนาดาก็ရှိပါတယ်ก็อีดาเป็นทุกขเวทนาทุกขเวทนาอุเบกขเวทนาแล้วต้องมาရှိได้จีนะบาพี่ทุกขเวทนาไม่ရှိหรอทุกขเวทนาเบลุชุอ่ะมาတော့ทุกขเวทนาเบลุชุอ่ะมาတော့อุเบกขเวทนาเบลุชุอ่ะมาတော့สู้ทุกขเวทนาสร้าผิดต้องน่ะช้ําน่ะแล้วเป็ดต่อทุกขบาเว ทุกขเวทนาတော့ဖြစ်တုံးရှင်ရပြီပြည့်သွားတဲ့ခါကျတော့ရှုရဘုက္ခုံချမ်းပါတယ်ဥပ္ပခဝေနာညာရှိတဲ့ပုဂ္ဂိုလ်တော့ဒုက္ခသဘောတောင်ရောက်ပါတယ်သဘောကျအဲ့ဒီလိုရှုလိုက်ပါဆိုတော့ဒုက္ခဝေနာလည်းခင်ဗျားတို့ဖြစ်ဖြစ်ရှုမယ်ဒုက္ခဝေနာတော့ဥပ္ပခဝေနာဒါမရှိပါတဲ့ရှုလိုက်ပါတဲ့ဖြစ်ပြီးပြည့်တဲ့တရားပါပဲလမ်းဆုံးပါပဲဒီလိုတော့မရင်းကဖြစ်ပြီးချမ်းမယ်လိုက်က
Vidigala Nero. She said Vidigala Melisan and maybe I young so with that here mission. Hey, do go away and I shoot up and who they are the wrong. Do go away and I shoot up and who they are the wrong. Who go away and I shoot at a van who they are the wrong. So I do go away and I shoot in Loha de Rabo. Come on, I knew the other Rabo. Do go away and I shoot up. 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 ဒါရမရေဘောက်တဲ့ရှာပြီးတကာတာပေးတယ်ရိမ့်ပြီဗလားဒါပြိတံမိတဲ့ဘတ်တရန်တာမကဖြေတာဆိုတော့ဒီတရားတဲခိုင်လုံးတဲ့တရားပါလားဟုတ်ကျိုးစားရင်ဗျာဟုတ်ကိုခီးပေါက်မဲ့တရားပါပဲဆိုပြီးခင်ဗျားတို့ကိုရင်ကျိုးစားလို့လည်းထိုက်တံတော့မပေါက်လားဗျာအဲ့ဒါဒီဥဒုတွေကလာတာဗျာရိမ့်မေးလားဒုက္ခဝေနာမရှိလို့ရှင်ဒုက္ခဝေနာဖြစ်เสียတဏှာလို့ခေါ်ရဟော ဒုက္ခဝေနာမရှိရင်ဒုက္ခဝေနာဖြစ်เสียဒေါသဥပ္ပကဝေနာမရှိရင်ဥပ္ပကဝေနာဖြစ်เสียမောဟမလာဘူးလားအဲ့ဒါရှိလိုက်တဲ့အခါဒုက္ခတွေဒုက္ခရှိဒုက္ခတွေတော့ဥပ္ပကဝေတွေ့တော့ရှိလိုက်တဲ့အခါကျတော့ဖြစ်ဖြစ်ရှိတွေ့ပြီးဒီကာလနေတယ်ဆိုတော့ဘယ်တော့မှရောက်တော့ရောမဟုတ်ရောကျွတ်ကတွေ့ရင်ရှိနေပေါ့ဒီသုံးခုလာနိုင်သေးလားမလာတော့လောဘတော့မဟုတ်ရေချုပ်ရငင်းရသိင်းရ နိဗ္ဗာန်ဆိုတာရောက်မှရောက်ပါမလားဆိုသူတို့သိရင်ရောက်တာပေါ့သူတို့သိရင်ရောက်တာပဲဆိုတော့ကျင်တာပဲအဲဒါဖြင့်ကျတော့လုံနေတဲ့လုံဒီကားလို့ဆိုရင်ဖြင့်အတွင်းရန်သူတတ်တဲ့အလုပ်ပါလားကျတော့အတွင်းမှရန်လို့ရှိနေတယ်လောဘဒေါသမောဟအတွင်းရန်လို့ပဲအဲဒါဝေဒနာပေါ်ရင်ရှိနေတဲ့ပုဂ္ဂိုလ်ကတော့အတွင်းရန်သူတတ်ပြီးဒီကားလားနေတဲ့ပုဂ္ဂိုလ်တွေလို့မဆိုနိုင်ဘူးလား ဒါကြောင့်ဓမ္မတို့အပြင်ရတဲ့အတွင်းရံဘယ်အခါကြောက်စရာကောင်းလဲအဲ့ဒါအတွင်းရံသန္တိနေတိကိုဆရာဘုန်းကြီးကပေးပြီးဒီကရာနေပြန်တော့လေဩတို့ပါဗျအန္တရာကင်းလို့ပေးရှင်းဆိုတာဒီလိုမှပဲအတွင်းရံရှင်းမှာပါလားတဘောကြအန္တရာကင်းလို့ပေးရှင်းတာတကားလိုက်ပေါ့ဗျာအတွင်းရံကြောက်စရာကောင်းဆုံးဟာအတွင်းရံကပဲဝေဒနာမရှိလို့လာတာဟုတ်ဗျဝေဒနာရှိရင်မလာပါဘူးဒီကရာဓမ္မတွေကအဲ့ဒီတော့ ဒုက္ခဝေနာရှိတယ်လောဘဆိုတဲ့အတွင်းရံသေးပြီဒုက္ခဝေနာရှိရင်တော့ဆိုတဲ့အတွင်းရံဥပ္ပကဝေနာပေါ်ရင်ရှိလိုက်ရင်ဘောဆိုတဲ့အတွင်းရံသူသေးတော့ကောင်းဆောင်ကြီးတောင်းရောက်သေးပေါ့တရားသက်ရာထောင်ခါရခိရိသာဆိုတော့သူတို့ကဘွားတာပါကောင်းဆောင်ကြီးပြုတ်တော့နောက်လိုက်တယ်အပိုင်းပိုင်ပိုင်လဲတာပေါ့သူတို့ကဘိုင်ပိုင်လဲတဲ့အလုပ်ဒီကားလို့ဆိုလို့ရှိရင်လောက်ခိုက်တယ်လောက်ကောင်းတယ် သောပြီးဒီကာလတရားဓမ္မတွေကအထူးတလဲပဲကြိုးစားလိုက်လို့ရှင်းဖြင့်ရာရောဓမ္မဝိကဝေနိဗ္ဗာန်ဆိုတာဟာဝေဒနာရှုတဲ့ပုဂ္ဂိုလ်အမြန်ဆုံးရောက်မရောက်ဖွယ်ဘူးလား
ောဝေဒနာရှိတဲ့ပုဂ္ဂိုလ်များလုံးရောက်လာမှာသစ္စာကာရနေတော့ကျွတ်တော့နေတဲ့ဤသည်ဝိတ္တခါကမေးလို့ဓမ္မရိနာကဖြေပြန်တော့လေဝေဒနာနဲ့ပဲသူလက်ဆက်ပတ်တယ်အတိပဲမှာရှင်းနေဘူးလားဗျာအမှန်တန်ရှင်းပါလေအမှန်တန်ရှင်းပါလေအဲ့ဒီကဲဝေဒနာနဲ့ခမရုပ်လည်းခုကမ္မထာများများရှာပြီးဒီကာလမနေဘဲနဲ့ကိုယ်ခန္ဓာရဲ့ဝေဒနာသုံးပါးသာလှည့်ရှုပြီးဒီကာလနေကြလို့ရှင်းဖြင့်လူရကိစ္စခမရုပ်တောင်းနေတဲ့သူဟာပြေပြီးသားဖြစ်မှာမဟုတ်ပါဘူး။ဘယ်မှာပြေပါမလား။ဒါရင်ဟောတာဗုဒ္ဓံကြောင့်ကောင်းအောင်ပြီလား။အဲ့ဒီကဲဝေဒနာတွေကိလေသာလာဖို့နည်းတော့ကိလေသာပြတ်ဖို့ဒီတခါရဲဝိသကကမဲလို့ဓမ္မဒေနာကဖြေးလိုက်တယ်မခင်ဒီကိုလည်းသီလဓမ္မတွေပြင်းရတဲ့ဝေဘာလေးဖြေးလိုက်တာ ड़ी အများကြီးပါတော့လားအဲ့ဒါကြီးရှင်းလင်းပြီးကြလာနေတော့ဩဝိသကကတွေးအဲသေးသေးချာချာပဲသာသနာပေါ်မပြောလို့ပြန်လာတော့မဟုတ်ဘူးသူ့ရဲ့ထဲနေဘောဗျာရန်တာသက်သက်ပဲပရိသတ်မြတ်ပတ်တဲ့ရန်တာဖြေတာပဲဒီဥစ္စာယမန်ဘုဒ္ဓံတဲ့တရားနိဗ္ဗာန်ပေါ်ရောက်တဲ့တရားကိုဖြေရှာတာဖြစ်ပါတယ်။ဆိုပြီးခါလာသူစိတ်ထဲမှာယမန်ရှင်နဲ့မှန်ပါပါ။သစ္စာလေးပါးအစမေးလိုက်ဘူးပေါ့ဗျာ။သစ္စာလေးပါးဆိုတာကတကယ်သိတော့ဖတ်ရမှာလေ။လူတိုင်းပြင်နိုင်တဲ့အလုပ်မဟုတ်ဘူး။မှန်ပါပါ။ဘာကြ။လူတိုင်းနဲ့သစ္စာလေးပါးနဲ့ဆိုလို့ရှိရင်ဘယ်လိုရတာတော့အမှန်တော့ဖြေနိုင်မှာ။ဒီတော့ပရိသမိတာပတ္တယန္တာလည်းဖြစ်ပြီးကာလနေတော့သူစမ်းလိုက်ကလေးကသစ္စာကနေစမ်းတာ။တက္ကရာဆိုတာဒုက္ခသစ္စာ၊တက္ကရာဆိုကြောင်းကသမုဒိယသစ္စာ၊တက္ကရာချုပ်ရတာနိဗ္ဗာန်၊ဒီရတာသစ္စာ။တက္ကရာချုပ်ရချုပ်ချောင်းခြင်းကမဂ္ဂသစ္စာ။အဲ့ဒီသစ္စာလေးပါးကစပြီးမေးလာတော့ခုဝေဒနာမှလည်းဝေဒနာတော့မှမရှိရင်ပဲလို့ရှိရင်ပဲလို့ကြအောင်ပဲဝိသကတရေကမေးလို့ဓမ္မရိနာကဇလုံးမကြအမှန်ကြီးဖြေပြီးပြိကာလာသွားတော့တယ်ဆိုတော့ခင်ဗျားတို့အသိသားမသိသေးဘူးလားအဲ့တော့ဘုရားပြိကာလာနေတော့သူစိတ်ကျန်ဝိသကတရေကအတော်လေးကျဉ်တော့အတော်လေးကျဉ်တော့ပြိကာလာသူရှင်မကိုလူသက်ချင်တော့လာဆိုတော့မေးလုံးမေးဖို့ကမေးရမရှိတော့ပညာရှိပညာနဲ့ပဲစမ်းလိုက်ကြတာစမ်းလိုက်ကြတဲ့ကဟိုကအသောကုံနဲ့အိဗယ်ကြီးဖြေနေပြီဟုတ်လားအာရောကုံရိပ္ပယိဖြစ်နေတာတကယ်သိရှင်းလဲနေပြီလူတို့ကျင်တော့မဟုတ်ဘူးပါသေးဘူးလားအဲ့ဒီတော့ရှင်းလဲလာတော့ဒါပြဲလဲရှင်မရိန်ကအမှန်ကျေးဇူးများပါတယ်ဆိုပြီးရောက်ရောက်တဲ့ပုဂ္ဂိုလ်ကလဲရရသုံးပါးလဲပြီးဝှက်ချရသေးတယ်ဝှက်ချပြီးဒီကရမှာသူနဲ့ခေါင်းကလိုက်လာတဲ့ဥပဒက900ရေဟာဓမ္မရိန်ကရှင်းနေပြီဖရာစီသွားချဖရာစီသွားတဲ့ကရသခင်ကရမကြီးဓမ္မရိနာနဲ့အမေးဖြေလောက်တာဝိသကသတိကရှောက်တာပေါ့ဗျာရှောက်တဲ့အခါကျတော့ငါ့ချစ်သမီးဖြေတာတည်းရကွာတဲ့အမတန်မှန်ပါတယ်အမတန်ဟုတ်ပါတယ်အမတန်မှသစ္စာဆိုင်တဲ့တရားတွေဖြစ်ပါတယ်အကယ်၍မသူစီမမေးပဲနဲ့ငါစီမေးလို့ရှိရင်ဒီတိုင်းငါဖြေရမှာဟောဘုရားထောက်ခံချက်ပေးလိုက်သူစီတော့မမေးပဲနဲ့ငါစီမေးလေပါတဲ့ဒီကဲပြေလိုက်မှာပါပဲဝိသခါကလည်းမထူးပါဘူးတဲ့ဆိုတော့ဒီတရားတွေကားလို့ဆိုရင်ဒကာရမတို့ဘုရားသခင်ကိုရမေကြီးထောက်ခံကြရတဲ့တရားရာဇာမကပြေလို့အနာခံကမေးတဲ့တရားဘုရားသခင်ကိုရမေမြတ်ကြီးကလည်းနောက်ဆုံးကိုမှန်ကြောင်းကိုသက်သေခံတဲ့တရားဒါကြောင့်ဝေဒနာကနေရှုပြီးတကာလသွားကြလို့ရှိရင်ဖြင့်ဝေဒနာဖြစ်ဖြစ်ရှုတာဒီတင့်နာပါဟုတ်လားဝေဒနာတွေ့တာတင့်နာမှထားပါလားဝေဒနာဖြစ်ဖြစ်ရှိတာကနဲ့နာမထားပါတော့ဝေဒနာမောင်းလာတာကဥဒ္ဓမလထားတော့ဒီဝေဒနာတွေကိုတကယ်လဲဆုံးအောင်ပဲငါတို့ဒီလိုက်ပါတော့မယ်ဆိုပြီးဒီကာလဖြစ်ဖြစ်ဆုံးအောင်လိုက်လို့ရှင်းဖြင့်မဖြစ်မဖြစ်ဒါတော့တွေ့ရမှာမတွေ့ရပဲဘူးလားတွေ့ရမှာသိကြရမဟုတ်လားအဲ့ဒါတကယ်ဓမ္မတွေညာဒီကားလို့ရှင်းဖြစ်ဖြစ်ဆုံးတာဒီဒုက္ခဆုံးတာကမှတ်ပါတော့ဟုတ်လားဖြစ်ဖြစ်ဆုံးတာပါဆုံးတာပါဒုက္ခဆုံးတဲ့ရှိခင်ဗျားတို့ညာမရောက်ပြီဘူးလားအဲဒါပဲလေလိုက်လို့ဆုံးတာပါလဲမလို့ဆိုတော့ဝေဒနာဝေဒနာဆိုတဲ့ဖြစ်ဖြစ်ကနေလိုက်တာပေါ့ဗျာဝေဒနာဖြစ်ဖြစ်နေခံလိုက်တဲ့အခါကျဝေဒနာဆုံးဝါဒုက္ခဆုံးကိုခင်ဗျားတို့ကိုယ်ပိုင်ကိုယ်ဆိုင်ညာနဲ့ပဲတွေ့ကြတယ်ဒါကလည်းမတွေ့ရဘူးတွေ့ရတဲ့အခါကျတော့ဖြစ်ဖြစ်ကတော့ဆုံးသွားတာကဒုက္ခသစ္စာဆုံးတဲ့နေရာလေးတွေ့ရတာကနိရောဓသစ္စာသူဆုံးရင်တော့ဆုံးတာမဟုတ်ပါဘူးဆိုတာလေသက္ကာရဖြစ်ကြောင်းသမုဒိယသစ္စာချုပ်လို့ဖြစ်ဖြစ်ချုပ်ရကြတာသမုဒိယကမချုပ်လို့ရှိရင်ဖြစ်ဖြစ်ချုပ်ပါအဲတော့သမုဒိယနဲ့ဒုက္ခကြီးအတွဲလိုက်ချုပ်ရတယ်ဆိုတော့သဘောကျ
Hello, to my Baja, I am the one made a Kajara. The guy shook in the eye, the guy shook in the onion, the making it. Got a government. Hey, get a gender, Daddy. Nibana, Megada, so that I never got much easy to do. I'm a Tinshawla. I'm a bit of a pull out of love. Roger, Hello, pull out in another one, did I? I'm a young man, I'll be the guy, did you? He said, if you did that, I'm so that I did. ဒီ မှာ ရေးစနေလာမှာပဲဒါအိမ်မှာစနေလာမှာနောက်ဆက်လက်ပြီးကာလပြည့်ပြည့်ကနေစပါအောင်မယ်ဆိုရင်ဖြင့်သရဂံဒီမိသားပုဂ္ဂိုလ်ကအနာဂတ်မှာရပါပဲအနာဂတ်နဲ့တင်းတိမ်လေးပေါ့ပြည့်ပြည့်ကပြန်စပါအောင်မယ်ဆိုလို့ရှိရင်ဘယ်ရတ်တမဲ့ရတ်ဖို့ဆိုတဲ့ရန်တာဖြစ်မှာဒီပြည့်ပြည့်ကပြန်စရမှာအေးမရဘူးဒါကြောင့်ကာရမရည်ဒီဒီတလန်းနဲ့ဒီရိုးတွေကနေပြီးဒီကာလသာဒီနိဗ္ဗာန်ရှိတဲ့
ဟုတ်ကဲ့ညီအစ်ကိုမတို့မဂ္ဂင်ညာနဲ့သွားလို့ရှိရင်မရောမရှိဘူးဆိုတာရင်းပြီလားမဂ္ဂင်ညာနဲ့သွားရင်ဤကံရောက်မှာဒါကြောင့်နိဗ္ဗာန်ံကိသရီတိမေကောမေကောမဂ္ဂင်၈ပါးဒီနိဗ္ဗာန်ံနိဗ္ဗာန်ကိုကိသရီသွား၏ဆိုတော့မဂ္ဂင်၈ပါးကခံနေရရှိရင်ဖြင့်နိဗ္ဗာန်ရောက်သွားမဲ့တရားဝင်ထဲမှာရှိသောကြောင့်မရောမရှိဘူးဆုတောင်းနေတယ်သဘောကျကဲဒီနေ့ဒီရင်တော်ကြ